ပရိသတ်များအားလုံးမင်္ဂလာပါရှင်ဒီနေ့မှာတင်ဆက်ပေးချင်တာကတော့ကမ္ဘာပေါ်မှာကိုးကွယ်နေတဲ့ဘာသာရေးအကြောင်းအပိုင်းတစ်ခုတင်ဆက်ပေးချင်ပါတယ်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတွေကတော့ဝီကီပီဒီးယားကအကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်တဲ့အပြင်မတင်ဆက်ရသေးတဲ့တခြားဘာသာအကြောင်းလေးကိုလည်းပြောပြပေးသွားမှာဖြစ်လို့ဆက်လက်ပြီးနားဆင်ပေးပါဦးရှင်အစ္စလာမ်ဘာသာအစ္စလာမ်
ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့အစ္စလာမ်ဘာသာကိုလိုင်းနာကိုးကွယ်သူများကိုမွတ်ဆလင်လို့ခေါ်ပါတယ်။အစ္စလာမ်ဘာသာဝင်များအားမွတ်ဆလင်လို့ခေါ်စရာကြောင့် မွတ်ဆလင်ဘာသာလို့ခေါ်ဆိုသုံးနှုန်းရင်တော့မှားမှာဖြစ်ပါတယ်။မွတ်ဆလင်များသည်ဖျားသခင်အားတပါးတည်းဖြစ်၍တုဘတ်နှာရှိစရာမရှိဟုယုံကြည်ကြပါတယ်။ထို့အပြင်၎င်းတို့၏ဘာသာသည်တမန်တော်အိဗရာဟင်မိုးဇက်မူဆာနှင့်ဂျေဇက်အီဇာတို့မပေါ်ပေါက်မီရှေးယခင်ခေတ်ကာလများစွာကတည်းကကမ္ဘာအနှံ့တည်ရှိခဲ့တဲ့အပြည့်ပြည့်စုံဆုံးသောဘာသာတို့လည်းယုံကြည်ကြပါတယ်။ကုန်အာမတိုင်မီအခြားသောဖျား
ကျောင်းသားများတို့ရဲ့ရောင်းလဲယူရင်ခဲ့ပြီးကုန်အားကျန်းစာသားလျှင်တခုတည်းသောပြောင်းလဲခြင်းမရှိသည့်ဖျားသခင်၏နောက်ဆုံးပိတ်ကျန်းစာဖြစ်တယ်လို့လည်းယုံကြည်ကြပါတယ်။အခြားသောဘာသာရေးစီးနှီးကျင့်ကြံမှုများမှာဘာသာဝင်၌မလုံမနေရဖြစ်သည့်အခြေခံမန္တရားကြီးငါးရည်နှင့်အစ္စလာမ်တရားဥပဒေရှရီအာနဲ့အညီကျင့်ကြံနေထိုင်ခြင်းတို့ဖြစ်ပါတယ်။အစ္စလာမ်တရားဥပဒေသည်ဘန်လုံငန်းလူမှုဘဝဖူလုံ
ရှိအားစုရဲ့အဓိကဘာသာအုပ်စုခွဲခြင်းနှစ်ခုအနက်တစ်ခုမှာပါဝင်ပါတယ်။မုစလင်ဘာသာဝင်များအနက်27ရာခိုင်နှုန်းများသည်ကမ္ဘာမုစလင်အများဆုံးနိုင်ငံဖြစ်တဲ့အင်ဒိုနီးရှားနိုင်ငံ၌၂၅ရာခိုင်နှုန်းသည်တောင်အာရှ၌၂၀ရာခိုင်နှုန်းသည်အရှေ့အလယ်ပိုင်း၌၄ရာခိုင်နှုန်းသည်အာရှအလယ်ပိုင်း၌၄ရာခိုင်နှုန်းများသည်အရှေ့တောင်အာရှ၌၅ရာခိုင်နှုန်းသည်အာဖရိကစာဟာရာဒေသများ၌ စသဖြင့်အသီးသီးနေထိုင်ကြပါれ။ကမ္ဘာလူဦးရေ28.2%ခန့်များကိုးကွယ်သူနောက်လှည့်ရှိသောအစ္စလာမ်ဘာသာသည်ကမ္ဘာဒုတိယအကြီးမားဆုံးသောဘာသာနှင့်အကြီးထွားအမြင့်ဆုံးသောဘာသာတစ်ခုလည်းဖြစ်ပါれ။အခြေခံယုံကြည်မှုများဖျားသခင်အစ္စလာမ်ဘာသာ၏အခြေခံသဘောတရားမှာတောင်ဟစ်အမည်ရတဲ့ဖျားသခင်တစုတည်းကိုသာကိုးကွယ်ခါရခြင်းဖြစ်ပါれ။ကုတ်အာရဲ့အခန်းစူရာ 나자로나아신디다리에타라디시니다두가나신하메도뜻수디도피야드킨피디후포비아타바레무슬림야디크리엔바다위노이똥마뜻수와라네지사이피야드킨따로피진고니베비지사고따만피야드킨이따만도따우웹피다락칸자바레피야드킨디루다미야이아띠냔아용피나레뽕포위메야후레용지바레피야드킨아 တနာကျင်နာတော်မူသောအရှင်ခွင်းလွတ်တော်မူသောအရှင်အစရှိရဲ့အမည်ပွဲဂုဏမှဖြင့်တင်စားခေါ်ဝေါ်ကြပါれ။မုစလင်များသည်လူသားများတည်ရှိနေခြင်းသည်ဖျားသခင်အားခါရကိုးကွယ်ရန်အတွက်သာဖြစ်သည်ဟုယုံကြည်ကြပါれ။ဖျားသခင်သည်၎င်းတို့နှင့်ခန္ဓာတွင်းရှိသွေးကြောများထပ်ပင်ပူ၍နီးကပ်နေပြီ၎င်းတို့ဘေးဒုက္ခရောက်နေပါကတောက်ပြန်ဖြေးချားလိမ့်မယ်လို့ယုံကြည်ကြပါれ။မုစလင်များသည် ဖျားသခင်အားအများကိမ့်မဲ့ပြီးနှပုံးလေဖြစ်သည့်အလာဟုသောဝေါဟာရဖြင့်ညွှန်ဆိုပါれ။အခြားသောအာရဗီအခေါ်ဝေါ်ယအီနာဟွန်တို့သုံးလုံးကြပါれ။အာရမဟုတ်တဲ့မုစလင်များကတော့ဖျားသခင်အားတန်ရီဟုရေတူရကီဘာသာစကားမှ၎င်းခိုတာဟုရေပါရှန်ဘာသာစကားမှ၎င်းအတီးတီးသုံးလုံးခေါ်ဝေါ်ကြပါれ။အာရဗီဝေါဟာရအလာသည်တန်ရှင်းစင်ကြဲသောအတုမရှိသောရိုင်းမဲ့ကင်းသောဟုသောအနက်များပါဝင်ပါれ။အင်္ဂလိပ်ဝ
Gwaya Ashin Hudo, Adija Zondo Adibe Tamechago,
Sura, Igla, Goa Gana, Mat, Dia de Sanishi, Ayato Liguga, a Diaja Quinso Tavare, De, U, Nabi Damano, Athendi Pio Tavale, To Allah Ashimyati, Tasu Deep Sidomu E, Ne, Allah Ashimyati, Lula Tangdaji, Lua, Kinshino Mudo Ashay, Turabaro E, Migu Ataya Ashay, and I met Tara Ashim Sidomu E, though, To Allah Ashimyati, Nidu de Udia Gumya, we paro mugedim hobi. Nidu de Udia e, we pa jingule, kayaro mudim hobi. Li, to madaba, to ala ashim yana, go ye do do huile, de Udia myabi mishiwe. Islamada winanga, midi luda pia, a pansy kamya gumya, go wea pansy shipsi, loa lamakan tawau. Gangin de mania. Pia the ke e gangin de manomya a, yoji jinile. อิสลามบาดาอิอติเกจาเรยงจีเจตคูဖြစ်ပါတယ်ကောင်းကင်တမန်တော်တွေကိုအာရဘာသာမှာမလတ်လို့ခေါ်ပြီးရောစကားပါသူမစင်ကြလို့အတိတ်ပဲရပါတယ်ကိုအာအယကောင်းကင်တမန်များသည် လူသားများ၏ကောင်းမှုမကောင်းမှုများကိုရှင်းမှတ်ခြင်းနှင့်လူသားများကွယ်လွန်ခြင်းမှာအတန်ဝိညာဉ်နှုတ်ခြင်းစသည်တို့ဖြစ်ပါသည်။ကောဝါရဲမှာကောင်းကင်တမန်များကိုအတောင်နှစ်စုံသုံးစုံလေးစုံရှိသောစေတမန်များလို့ဖော်ညွှန်ထားပါသည်။ကျမ်းစာများအစ္စလာမ်ဘာသာ၏မူမြတ်သောကျမ်းစာများမှာမုစလင်အများကဖရာသခင်မှာလူစေတမန်များအားပူဇော်ပေးလိုက်သောကျမ်းစာအုပ်များဖြစ်သည်။အစ္စလာမ်ဘာသာ၏မူမြတ်သောကျမ်းစာလေးကမှ Savu, Tara, Inji, Tama Jansane, Go A Jansarupsipare. Dudo Nyale, Musalinodi, Go A Jansama Aba, Achado Jansa Omya, Yale Pinse, Kagayare Lu, Shonji Bare. Go A Jansa Didale, Sima Dijado, Piatake in Nelson Big Jansa Pitelu, Shonji Tavare. Piatake di, Go A Jansa Sama Nyago. Mohammed Tandu, Nase Demano. Ibrahim de Saint Puta Bigere look Yonji Tavare. To Sabanyago, Muhammaga. To Tashi Tisha, she needs in Kala Adre. To Eno like Tawaga. So have Amyago, no dice Habi Gavare. To Sabanyago, Muhammad Guelumbiana. The Tama Khalifa, Abu Bagaga, Sao Ape, Susie Yema Kebi. Tadia Khalifa, Usmaga, sent them at Bigge James Tavare. Go Ajazama, they are the Sally Sura Akane. ကျောင်းထုံးမြတ်30ချောင်းအာရဲစာပိုက်ပါရှိပါတယ်။ကောဝါတွင်ရှိစာသားများမှာတရားဥပဒေဆိုင်ရာများထက်ကိုကျင့်တရားဝိုင်းဆိုင်ရာလမ်းညွှန်ချက်များဖြစ်ပြီးအစ္စလာမ်ဘာသာ၏စည်းမျဉ်းတန်ဖိုးများပါဝင်သောစာအုပ်အဖြစ်သတ်မှတ်ကြပါတယ်။အစ္စလာမ်ဥပဒေပညာရှင်များကကောဝါကျမ်းစာကိုအတိတ်ပဲကောက်ရံတဲ့အကျယ်ဖွင့်ရန်မူဟာမက်၏ဟောကြားပို့ချခြင်းများဟာဒီသ်ကိုကိုးကွယ်ကြပါတယ်။ကောဝါကျမ်းစာကိ
go ago jinyo mare. Muslim yadi, go a jensadi, muye are bada naida, bibi sozo nale naidi hu yonji jawari. Go a bada bianyama, bada saka quenre mumia chang dolagao. Bada bian e ane mu amari mia chang dolagao. Muye a jabe, poli a, bian su yam pin naidi mia jao. Nabi so, chun yu liye shi yu lu su jawari. Ela jao, go a bada bianyago, go a yishin leja mesu. Do, a jabe gao jemya huida tama tawari. Navi demandomia. Islamada shi, Nabi lo corre demandomia di. Pia the kinga, do e sitama a pit sao yen, yi jin kaya di ludamia pibari. Go a yi a su ya, Ibrahim ne, Imra ruma senta nare dumyaga. Pia the king, Luromia go, ludamia ten sao jin yu sao yen, yi jin kaya lidi. To demandia di, to go pianiga a suamia, yata nidole. Pia maho, tama lumia da pite lu yungi jawari. อิสลามบาดาอย่าโจดแมนโดมยาอาลองดีพยาธิคินอีเมจาเจกูกวยาอาชินดีอลาตบาเรดาชีจองเนนาวตแมนโดบวามาซิเซเมเมนจินคันยามีอาจามยาโกลูโรอาตะดินเปนฮอจาพูตาจาวาเรอิสลามบาดามาไคมาดอบาดายินยุงจีเจอะเพ่ป่วยเลกงดอตแมนโดมยาโกยุงจีซีบาเรอีตแมนโดมยามาอาดัมลูดามยาอีพากินนูนออีอิบราฮิมอิสมาอีอิสฮา
Tawu, Shaya, Iza, Jisa the King Yeshune, it's out of Mandomia, Bawin Zavare. Now so mamu, pay out the candy, demando Muhammad ah, now so my ipse, pay out the king ye and made did the Naromiago, the Gabalo ah, Hoja Putayan, Silu like Bare. Isla Badama, Muhammad ye boa nita mutis in Nago, so nan look cobby, Hoja Putajamiago, had this look cobare. Musalimia adjoin Nisi Buama, to so nane. Hadis Nago, Lina Jindong Jabu Eti Bare. Sonane Hadis Nadi, go a jansago a debe gongyamale, a ye jielu, you sa jaware. Jo dame Jatan Tamu. Isla Madama, pay at the candy, Pipia the mia a ya alongo, a so ya di she livare. Musalim Nadi, Ilogashi a so a gow, Pipia the mia, madam Nadi, Jo de the matabi, pay at the king ye, quim you jamishiwe, Mipsina who yunti jaware. Isn't I bada go out jansane? The man no mia muhame ye, owara romia ya. Ilogashi a pipian yama, so de the metadole. Ludamia di, a mane a mango, Lula so a song pian aye. Do we lo yemia abo, down with she lede? Isn't I bada ya, pay out the key, so de pia tantemia alode. Now him ma fuko, jab ya boma, ye train tavare. Musale lu uyego, yaka no pi pop ya jay. Nangabong Naya Tosan and Nangane, Nia de Damia, Alon Niba Bawine, Natasa Ligune, Lu Uye Lina Bustema, Siye Cantara Aro, Gabalu Uye, Nasashi de Dama, Nichao Yagaino, Dumaho, Nita Dama, Donga Lipilia, she Lumyadi, Musalim Yapsibare, To Otema, Shisakuani, Goze Yagainunga, Soni Mapsibio, De Seani, Sadon Yagainunga, Shia de Pibare, De Anezuaro, Atado is a lepada quimyama, bawin jabare. A nisa so kemanti apje, nanya banga sedi, musali emyasu nita jabio, arana yanima, gaba musali lu uye, nase yaga no winti nita jabare. Musali emyasua, ashane afrikama nita jabare. A nisa so manti apje, tausan ni yaga no do, gaba musali lu uye di, ashama nita jabio, to lu uye, tawa shisa donda joa, Indonesia, Pakistan, Indiana, Bangladesh, Nayanima, Nitai Jabare. A she elevai ma, Turekine, Iranu Gedu, Aramahoti Nangam Yama, Jima di Musali Mnasu Shiri at Nangam Yapi, Africa ma, Ijene, Nigeria Nanganudi, Musali Lumio Nuezu, Mnasu Shiri at Nangam Yapare. Meta de Miga, Marika Nangama, Shapwe Trishi Jamia Aya, Diopi do Tamra Nangadi. The Uje, Musale Lu Uye, Tausanga de the Mat Dongane, Atamamia Musale Lu Uye, Nyaso Nangap Jibare. Dodo, Atado Sayim Yama, Dana Seda Shire Luk Ya Tavare. Islam di, Uyopama, Korean Bi, Dudia Lu Uye, Nyaso Badap Jibare. Musale Lu Uyega, American Nangam Yane, Australia Nanganuma, Korean Lu Uyego, to Pibiate, Mila Nibare. Islam Jam Yane, Jangwem Ya. Islam Dream, ye dream yaswado, pata yine, saya wem yashibare. Pata yu di mudre, alo duni tabi mele, te shadi pata yi pinayane, ubere duma, tana mum yashibare. Mula patama guebya ni mudi, so ni ni, shia du a dream tibi, sufe ne guebya muma, sufe di, a tiki ya tausu di te, Islam yi sente do a le epyahu, yebu ya don de ta jaware. Niam yaswama, yashi ta de ya. Kunase yaga no do, gaba muslim yadi, so ni, nase yaga no di, shi ane, chase yaga no ga, etada mumu shi jadi, a puengem yane, islam a quim yati jabare. So ni islam, so ni muslinia, islam badama a jimazo osu pibio, gaba muslin uye, nida dama donyali pili ye, kunase yaga no shibare, to down the gaunu go, alas so na, wajama. Pidunya I Uri Dani Adigalu Nameta Bare Arabadama Asuna ye Adebega Uri da Dumaho Nan Lu Subare Sona Muhammadwa I Ubamadi Soni Asu Ame I Adiga Manaji Tidelu Gurane Hadi Janima Madendi Tavare Soni Nadi Batamazondo Otoine Badai Adiga Gansaji Li Ugo Muhammad Ya Yago Ama Aga Sakandumya Tidelu Yonji Tavare ပြာသခင်သည်မိဒီကောင်းဆောင်များကိုမှမိုဟာမက်၏စက္ကန့်သူများအဖြစ်ပြဆိုခြင်းမရှိခဲ့တဲ့အတွက်ထိုကောင်းဆောင်များသည်ရွေးချယ်တင်မြှောက်ခံထားရသူများဖြစ်မည်အတိမတ်ပြုလက်ခံထားသည့်မဟပ်အတွေးခေါ်ကြောင်းများကြောင်းလေးခုရှိပါれ၎င်းတို့မှာ
Hanafi, Maliki, Shafine, Hamaliyo Pipare, Alona Toligudi, Eta Atado Kaima Mumyaku Lekajabi, Musanita Udi, Shinu Rima de Kukugo, the Bota Nitadalu, Juite Naimare, Sunip de Delu, don't then I need, Etado is a lepada, a queen in Yale Shibare, the Kamada, a queen in Yadi, Emyazuma, Quetra Lajabi, Islama Quequa Tare, Fidan, Moment in Saint Jamane, a so young Nanga in Mimago, to do in Lekan, don't say Lajabare. Kind quay she, eh? Shiaha, Islambata Wimaye, Sangaya Kaino Shibio, Tudia Ajima Songdo, Kankwe Pipare, Duruha, Ima Maye, Nanga Yene, Pada Yi Kausa Mugo, Yongji Lekan Tabare, Imanga, a Li Ifni, a Vida Vima Santa Latunya Pipi, Shia Maye Asu Ya, Ima Nadi, Isma E Atai Wimyama Shija Dunya Pipare, Isma Ye Atebega, Tayaro Anine, Mamma Maye Naji Pipare, Shia Doga, Ali Ifni, a Vita Lib, Muhammad, Wengwe Dosabi, the Malib Situ, Muhammad Yaya, second to appear Shoji Tabare. She again, Musani Kansal Dinaye, dear with the Makarigo near baby. Ali Ifni, a Vita Lib go, but a mazo, Ima Kansal appear Koso Tabare. She a Nasudra, Ima da Udi, the other king eat can and Tamupi, Otobi, Musalimia a dreamer. Lowa say by Saya, Anna by a pit, swear guy tabby. Lagondo a suit a mane, hoja di diadi, now so pibare. Mati a pit, Gababo she a pata winaye, Lise Yakainuga. Ira Nangama nitai tabby, Jan Yasuga, Ira Pakistane, Inia Nanganuma nitai mare. She a yaga, Musane lu uye in Yaso a pit, Ira ma, lu uye ye, goze gane, goze nga yagaino. Ira ma, ဆောက်ဆန့်ငါးကနေ80ရာခိုင်နှုန်းနဲ့အာဇံပိုင်ကြပါရိနဲ့လက်ဘနိုးတို့မှာအများပြနေထိုင်ကြပါတယ်ရှေ့ရဲ့အစ္စလာမ်ကဂိုင်းခွဲများများစွာရှိပါတယ်ထိုဂိုင်းခွဲများမှာစနဘာဂိုင်းခွဲကအကြီးဆုံးဖြစ်ပြီးရှေ့ရဲ့အမှတ်တင်ကိတာအဖြစ်ရှင်းညွှန်ကြပါတယ်စနဘာရှိအများကစုနေများနဲ့များစွာသောအရေးအကြီးဆုံးအပိုင်း၄ချက်မှုများမှာတူညီကြပါမယ်လေ ဟာဒီဂျမ်မာအချက်လက်များ၏ခိုင်မာမှုနှင့်အရေးပါမှုများအပေါ်မှာသဘောထားကွဲလွဲလျက်ရှိပါသည်စနတ်ပါရှိရကဂျာဖာရီဥပဒေသဘောတရားလိုခေါ်တဲ့တရားရေးဓလေ့ကြောင့်များကိုလိုက်နာကြပါသည်အခြားသောအဖွဲ့ငယ်တွေမှာပါဝင်တဲ့အစ်စမဲလီနှင့်ဇိုင်းဂျီတို့ကအရာရာစက္ကန့်သူများနှင့်ဘာသာရေးယုံကြည်မှုများစနတ်ပါရှိရများနှင့်ကွဲပြားလျက်ရှိပါသည်ဆူဖီဝါဒတူရကီမှာဆူဖီရှိဝဲခြင်း ဆူဖီအယူဝါဒကအစ္စလာမ်ရဲ့စံကျယ်ချိုးချံသောပုံစံဖြစ်ပါတယ်။ဘာသာရဲ့စိတ်ပိုင်းဆိုင်ရာအမြင့်များအပေါ်ဦးတည်ကြည့်ရှုလျက်ဆူဖီများကထိုးထွေးသိမြင်သောစွမ်းအားနှင့်ခံစားမှုစွမ်းအားတို့ကိုအသုံးချပြီးဘုရားသခင်ရဲ့အတွေ့အကြုံများကိုဒါယာယရှိရန်ကြိုးစားကြပါတယ်။ဆူဖီအယူဝါဒနှင့်အစ္စလာမ်ဥပဒေတို့ကတခုကိုတခုပြီးပြည့်စုံတယ်လို့ဆိုတော့လေအချို့သောမွတ်စလင်များကဆူဖီအယူဝါဒက မညာကြတဲ့ဘာသာရေးပြုပြင်မှုမှတ်မှုတစ်ခုဖြစ်တယ်လို့ပြည့်တယ်ဝေဖန်ကြပါတယ်။ညာစွာသောဆူဖီများ၏အဆိုအမိများသို့မဟုတ်တာရီကက်များကိုဆိုနီသို့မဟုတ်ရှီယဲလို့အမျိုးအစခွဲခြားနိုင်ပါတယ်။သို့သောတချို့သောသူတို့ကလကောင်းတို့ကိုလကောင်းတို့ဆူဖီလို့ရိုးရှင်းစွာအမျိုးအစခွဲထားပါတယ်။အချို့သောဆူဖီအုပ်စုတွေကိုအစ္စလာမ်မဟုတ်တကယ်သို့ဖော်ပြနိုင်တဲ့အချိန်မှာ၎င်းတို့၏တင်ကြားမှုများက อิสลามบาดามะอลุนกวยญาติญชานีเดอเฉยมาဖြစ်ပါတယ်ထေမောကျော်ချာမြမမွတ်စလင်များတေဦးရာဇန်မြမအာဇာနီခေါင်းဆောင်နေရဲဘော်ကိုထွေမြမအာဇာနီခေါင်းဆောင်သုံးမဟာတရေစီသူဥဖေခင်ပင်လုံစာချုပ်ပြည့်မြောင်၏အတွက်ဂျူဘန်ကဲ့သို့လေးဆရာကြီးဦးနုမြမဘရင်ဘူးတော်ဖရာခေါ်ဗတုံးမင်းလက်ထက်ပညာရှင်ငါအန်ဟာမောလာနာ Nizwa Mudan, Mahayu Pita E, Chow, Edmund Garson, Bani Bamoka Siaji, Kune, Pinsa Ruben Uka, She, Siate, Nanyan Goye Pwe Patama Ase, Go, Uba Gali, Nameti Gadosia, Dese, Duriabu Muji Joe, Lula Ye Mogowe Patama Ase, Nanyan Goye Patama Ase, Sete, Bumu Pache, Tamai Pinyashi, Sene, Bumu ba doko, maldoga, sae sea, seto, bamau kajo uga, jango tegato bamau kajo, inayu winji, bidansu yadu, a quay a guitar,
ထာကူရ66တောင်းထာကူရ66ဇလီပါမောခကျုပ်တောင်းတာတေမောင်15ဦးကျော်စေရန်ကုန်တက္ကသိုလ်ကျောင်းသားများတက်မကအီဒုတိယမြောက်ဥက္ကဋ္ဌ16ဦးကျော်ညွအတွင်ဝ19ဦးရရှိတခင်လုံရှားမှုမှာပါဝင်ခဲ့ပြီးရန်ကုန်တက္ကသိုလ်ကျောင်းသားခေါင်းဆောင်17ဦးခင်မောင်လက်ဦးနုအစိုးရတွင်ကပိနဲ့အဖွဲ့ဝင်19ဝမ်အိုဝမ်ကျော်ဝင်းမောင်လွတ်လပ်ရေးမော်ကိုဝင်ဒုတိယအစိ20ဟာဂျီမပြင်မနာတော်ဘူးလူမှုတူးချုပ်ပထမအစိ20ဦးဖိုးတာဆန်ခေါ်ရှက်အဗ်ဒူရာမန်21ဒဂုံမဥပါတိ22ကြာပါနေလဝိတ်သမားစာရေးဆရာ24ဝင်းမောင်ယူနစ်အိုလံပစ်ဝင်းမြိုင်တော်လဝိတ်သမား25ဒေါ်ဝင်းမြမြဒီမိုကရေစီလှုပ်ရှားသူတအူး26ဘူဂျီအောင်ကျော်မြေ ဦးနေဝေကိုလှုပ်ကြံပြီးအစီအစဉ်ကိုဦးဆောင်သူ29စုတန်မူဟာမတ်ဦးနုအစိုးရကျမ်းမာရေးဝင်ကြီး28ဦးကျော်ကျော်မြမနိုင်ငံတော်ဘူဟုပန်ဥက္ကဋ္ဌ29တန်အမတ်ကြီးဦးလာမောင်30ရွှေပါရုပ်ရှင်တရုတ်ဆောင်37မောင်မောင်တာရုပ်ရှင်တရုတ်ဆောင်36ချစ်ကောင်းအစူရော ဗိုလ်ဖြူအစူရော39ကန်ကျုံကတုံးစင်ရာပကြီးစရာစာရေးစရာ39ချင့်ညိုစာရေးစရာ38တက္ကသိုလ်နန္ဒမိတ်စာရေးစရာလိုပဲဖြစ်ကြပါတယ်ခရိယံဘာသာခရိယံသာသနာကဓမ္မသိကျမ်းမှာဖော်ပြထားတဲ့နာဇရဲမြို့သားယေရှုရဲ့ဘဝအသက်တာနဲ့တုန်သင်မှုများအပေါ်အခြေခံတဲ့တစူတီးသောထာဝရဘုရားကိုယုံကြည်သောဘာသာရေးဖြစ်ပါတယ် ခရိယံများကယေရှုကိုထာဝရဘုရားသခင်၏သားတော်လူစာတိအဖြစ်ကိုခံယူသောဘုရားသခင်နှင့်လူသားတို့၏ကယ်တင်ရှင်အဖြစ်ယုံကြည်ကြပါတယ်။ဒါကြောင့်ခရိယံတွေကယေရှုကိုခရစ်တော်ဓမ္မမဟုတ်မေရှိလို့အများအားဖြင့်ကြီးညိုကြပါတယ်။ခရိယံများလိုလူသိများတဲ့ခရိယံအယူဝါဒကိုထောက်ခံတဲ့သူတို့ကယေရှုသည်ဟေဘရူးကျမ်းစာခရိယံသာသနာနှင့်ဂျူးဘာသာအယူဝါဒတို့မှတူညီသောတမန်ကျမ်းစာ၏အပိုင်းတစ်ပိုင်းဖြစ်ပြီး ခရိယံသာသနာမှာဓမ္မဟောင်းကျမ်းကိုရည်ညွှန်းသည့်နမိတ်ဖတ်ထားတဲ့မေရှိလို့ယုံကြည်ပါတယ်။ခရိယံယုံကြည်မှုကိုတတ်ဝင်လာရှောက်သူများကကျယ်ပြန့်စွာလက်ခံထားတဲ့အချက်လက်များပါရှိရလို့ဆိုရယ်ရှေးဥခရိယံသာသနာတည့်ရက်လုံးနဲ့ဆိုင်တဲ့အယူဝါဒများမှာခရိယံယုံကြည်မှုနဲ့ဆိုင်တဲ့အခြေခံအုတ်မြစ်ကိုရှင်းလင်းစွာဖော်ပြထားပါတယ်။ဤဖွင့်ဟဖော်ထုတ်ချက်များကယေရှုဟာဝေဒနာခံစားပြီးလဝါကတိုင်
Gangi Buddha Gapimi, Yanle Shinta Tamia Kiri Luk Pobyavare, Laganuga, Yeshuha, Kamiyo Tara Payatakine Adu, Oto Susan the Gangi Bundo, Kanagoni Dagua, Dajwa Doga Digo, Telang Tende, so Gaita Javare, Ewo Gedi Dia, Korea Gangwe Miazua, Yeshuha, Tashine, Telumi Luda Alongo, Diasi Yane, Yeshugo Yoji Lekan Dunago, Tara at the Dapi Yan, တပံပြန်လဲကြွားလာအောင်မြင်ဖြစ်ကြောင်းတုံတင်ကြပါတယ်ယေရှုကိုမြင်တော်အခြင်းဒီနာနဲ့ပြည့်စုံသည့်ဘဝအတ္တတအီဆံပြားပုဂ္ဂိုလ်အဖြစ်တာမကဘုရားသခင်၏ပြားရိတ်တော်ကိုဖော်ပြတော်သူဘုရားသခင်မှာလူစာတိအဖြစ်ခံယူခြင်းဟူ၍လဲမှတ်ယူကြပါတယ်ခရိယံများကယေရှုခရစ်တော်၏တရားတည်တနာတော်များကိုဧဝံဂေလိတရားတည်ခါဟုခေါ်ဆိုရာကြောင့်ရှေးအကြဆုံးရေးသားဖော်ပြချက်ဒီမှာသူ့ရဲ့သာသနာပြုခြင်းကို အင်ဝန်ဂေလိတရားများအဖြစ်ရှင်ညွှန်ပါတယ်ခရိယန်သာသနာကဂျူဘာသာအယူဝါဒဂိုင်းခွဲတစ်ခုအဖြစ်စတင်ခဲ့ပြီးအပြန်ဟန်ဘာသာတရားလို့သတ်မှတ်ခွဲခြားထားပါတယ်အရှင်မတ္တီတာရေနီယံမှာအစပြုပြီးဆယ်စုနှစ်အနည်းငယ်အတွင်းလိမ္မာစွာကြီးထွားလာပြီးဩဇာလွှမ်းမိုးလာခဲ့ပါတယ်လေးရာစုမှာယောမအီမာယအတွင်းမှာအဓိကလွှမ်းမိုးကြီးစိုးသောဘာသာတရားဖြစ်လာခဲ့ပါတယ်အလယ်ခေတ်မှာဥယောပတိုင်းမှာ ကျန်ရှိတဲ့နိုင်ငံအများစုကိုခရိယန်သာသနာအုပ်စုခဲ့ပါတယ်အရှိအလေပိုင်းမြောက်အာဖရိကနဲ့အိန္ဒိယနိုင်ငံရဲ့အချို့ဒေသတွေမှာလည်းခရိယန်အနေစုရှိလာပါတယ်စတင်တွေ့ရှိရာနှစ်များနောက်မှာသာသနာပြုလုပ်ငန်းနဲ့လက်အောက်ခံကိုလိုနီအဖြစ်တည်ယူခြင်းတို့မှာတဆင့်ခရိယန်သာသနာကအမေရိကန်နိုင်ငံများဩစတြေးလျနဲ့ကြံကမာနိုင်ငံများကိုပြန့်နှံ့သွားလာကြောင့်ခရိယန်သာသနာကအနောက်တိုင်းယဉ်ကျေးမှုကိုပုံသွင်းရ
Kriya Bada Yojidu, Tan Tang Bao, Nidadamani, Bawin Tinkan Shini Gavari. Kriya Tadanaga, Gabalu Uye, Domo Dubu Kango, Guza Bubi, Gaba Ajebianso, Bada Diapsibari. Dabi, Kriya Tadanaga, Nanga Adom Yamaye, Nanga Dob Bada Lepsibari. Kriya Tadanagu, Diga Abi, Do Osu Queja Naimari. Gadali Bada, Protestate Padane, Odo Dostu Pibari. Yeshu Krito. ခရိယံများ၏ယုံကြည်မှုမှာယေရှုကိုသာရဖျားသခင်၏သားတော်အဖြစ်နဲ့မေရှိရခရစ်တော်အဖြစ်ယုံကြည်ခြင်းဖြစ်ပါတယ်။မေရှိရဆိုတဲ့ဘွေးနာမည်ကဟီဘရုစာလုံးမှာဆင်းသက်လာပြီးယာဒိတ်တော်ခံတော်သူလို့အတိတ်ပဲရပါတယ်။ခရိယံများကမေရှိရဖြစ်သောယေရှုသည်လူသားများ၏ကယ်တင်ရှင်အဖြစ်အဖဖျားသခင်ကရရိတ်ပေးထားတော်သူဖြစ်တယ်လို့ယုံကြည်ကြပြီ။ ယေရှုသည်ဓမ္မဟောင်းကျမ်းတွင်ဖော်ပြပါရှိသောကယ်တင်ရှင်အကြောင်းအမိတ်ကိုပြည့်စုံစေခြင်းကလာတယ်လို့ယူဆကြပါတယ်။ခရိယန်တို့ရဲ့မေရှိယနှင့်ပတ်သက်တဲ့အယူအဆကခေပြန်ဖြစ်တဲ့ဂျူးတို့ရဲ့အယူအဆနဲ့တိတာတင်ရှားစွာကွဲပြားပါတယ်။ခရိယန်တို့ရဲ့အဓိကယုံကြည်မှုမှာယေရှုရဲ့အသေးခံခြင်းနဲ့ပြန်လည်ရှင်သန်ထမြောက်ခြင်းကိုလည်းကောင်းအပြည့်များသောလူသားများသည့်ဖျားသခင်နဲ့ပြန်လည်တင့်မြတ်
ဓမ္မကျမ်းခရိယံများရဲ့ကျမ်းစာဖြစ်ပါတယ်ဓမ္မသစ်23ခုနှစ်ကျမ်းနဲ့ဓမ္မဟောင်း39ကျမ်းစုစုပေါင်း67ကျမ်းပါပါတယ်ဓမ္မကျမ်းထာဝရဘုရား၏နှုတ်ကပတ်တော်ဖြစ်ပါတယ်ရှင်ဘုရင်မအစတန်ဃာတဲ့အတိလူကျမ်းတက်စရာပရောဖက်ပေါင်းများစွာရေးသားထားတဲ့ကျမ်းစာဖြစ်ပါတယ်ခရိယံများရဲ့အခြေပြုကျမ်းစာဖြစ်ပြီးမြန်မာနိုင်ငံကျမ်းစာအသင်းမှာစာအုပ်များစွာထုတ်ဝေခဲ့ပါတယ်တရားစ
ပါလာဟိဆိုင်ရာအငင်းပွားမှုများမြောင်များစွာရှိနေစဉ်အချိန်ကာလမှာခရစ်ယာန်များကယေရှုသည်လူစားတီကိုခံယူသောဖျားသခင်နှင့်စိမ့်မှန်သောဖျားသခင်နှင့်စိမ့်မှန်သောလူသားသို့မဟုတ်တချိန်တည်းတွင်ဖျားသခင်ဆွစင်နှင့်လူဆစ်ဆစ်ဖြစ်ခြင်းဖြစ်တယ်လို့အများအပြားယူဆကြပါတယ်ယေရှုကလူသားအဖြစ်လုံလောက်ရရှိပြီးတိမ်မြုပ်ဖြစ်တဲ့လူသားတို့လိုနာကျင်မှုဝေဒနာနဲ့တွေးဆမှုတို့ကိုခံစားရပေမဲ့လည်းအပြစ်မှက
ตมาจันสาอะยาพะยาทะคิงกาชวยชุโกเตจิมะทามยอกสิเกติเยชุติก้องเกนตุตัจจวตวาเกติคะมีรออีลัยยาบะนะไถนีรอมุติจันชีตอเกตะชินอะจาวนะเมยผิดติเตจิมะชินเปญทามยอกจิงนาวซองโนเตยาสิเยจินเนพะยาทะคิงอีนายันโนโกนาวซองเปญเลติทาวจิงโกปิเสงซิยันนาวซองวะจิเปญเลจ้วยอะอุมิผิดติชินเมตัยเนชินลูกาจันโนอะยา ယေရှုဟာတန်ရှင်သောဝိညာဉ်တော်အဖြစ်ပရိသတ်တွေဆွဲယူ၍အပျိုစင်မာရိမှဟောမြင်ခဲ့ပါတယ်။ယေရှုရဲ့ငယ်စဉ်ဘဝကိုခရစ်ဝင်ကျမ်းများမှာမှတ်တမ်းတင်ထားပါတယ်။သို့သောရှင်ရဲ့ခင်ကာလများတွင်ငယ်စဉ်ဘဝအကြောင်းကျမ်းစာများမှာလူသိများခဲ့ပါတယ်။နောက်ရှိရာယေရှုရဲ့အရွယ်ရောက်ပြီးဘဝအတူသဖြင့်မသိဆုံးမီယသက်တစ်ဖက်တစ်ဖက်အတွင်သူ့ရဲ့ဘဝကိုဓမ္မသစ်ကျမ်းစီကျမ်းများမှာကောင
Yama, do ye, Vetis and Kayuji, do you do an over ya mumya, did the naro hojati, don't they jinne, low sound jemya, bawi mare? She shoo eat this old jinne, shinpia tamyati? Krianuga, she shoo eat, de no mima, yale shinpia tamyato mujindi, the gongo yoji jay eat a digger at down yep jibi, do the my dama, a ye a jizo pia pite look mayu jabari? Kriya yoji mumyarima, she shoo eat the cantine. Yale shimpia tam yaw dom mutia. Kriya, as you are ane, Pada yisaya shoji muma, take and tare, a dig up here and a coop jibare. Damati ya, Yeshua, Lawaka daima de yue at that kankeyabi, cana apit de son kebare. Then daima yone kebima, don yet jama, de jima shimpia tam yaw kebare. Yeshua gong hindu tetra jima daime, a te emumuma. Tabiaine, nigo ngaya maga abawe. God do ne, now let me a,
ယေရှုရဲ့တည်ဆောင်းခြင်းနဲ့ရှင်ပြန်ထမြောက်ခြင်းကိုခရစ်ယာန်တို့ကဝေပြုကိုးကွယ်ခြင်းအားလုံးမှာအမှန်ရခြင်းပါပါတယ်။အထူးသဖြင့်မင်္ဂလာတောက်ကြတဲ့အစ္စတာတနင်္ဂနွေအပါအဝင်တန်ရှင်သောယသတ္တပတ်အတော်အတွင်းမှာကျင်းပကြပါတယ်။ယေရှုရဲ့အသေးခံခြင်းနဲ့ရှင်ပြန်ထမြောက်တော်မူခြင်းကိုခရစ်ယာန်ဘာသာရေးဆိုင်ရာယုံကြည်မှုမှာအရေးကြီးဆုံးသောဖြစ်ရပ်နှစ်ခုလို့အများအပြည့်ယူဆကြ
ဒီနေ့ကျွန်တော်တို့ပြောပြမှာတော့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 ဒီနေ့ကျွန်တော်တို့ပြောပြမ
Yado Korea Yaga, Gokana Nitagua, Yale Shimbian Tam Yodago, Lemakan Zawau, to Opibiago, a little thing gay dasami, Winnie Yaya, Abido Danae Epi Shumi Zaware, Delo Dene, Shimbian Tam Yatinone Betaye, Piosu Munya Abo, and Yipwa Munyaga, Vada Yisa Yasakaye Luwene, Vada Yenino Pelewena, and Mia Abyama, Pipwa Zaware, She Ukrainian Yale Dune. ตาตนาวิวเจตโตตมันโตชินปอลูกะคริสต์โตดีทามยอดมุมูลเยงารูฮอบโยเจนาเอโจเมชีเตโนยงจีเจนาเลเอโจเมชีฮุยีตาเกวาเลดัมมามิงลาอมุญญาคริสต์โตยงจีมุเนเอเจมาดัมมามิงลาอมุกะคริสต์โตกะซาเตงเกเรพะยาวินปิวเจนตะคูผิดปาเรเจซูโตเนอโจเมตทาเรทูจาซันเจมุโกกูซาปิวลุซองเจนผิดปาเรอีวอฮารากะลาเตนสะกะลอง สักรามันจะมาเส้นตาลาบิโอทูจ้าเส้นเจมูฮูโดสกันลงกูกรีดูพาดาบยันยันอตบิวเลชิบาร์เรยี่ดีพยาวิบิวจิมยาดีมิงลาชีดีสูดีเนลักเอาดีมิงลาชีเจียนยี่ดีเลวยกูสูโลดีฮูโดเนยาสลงอบอชุมเยมุมยากะครีเอนคายมยาเนเดลีทงเซมยาอาจามะกวยบยามุชิบาร์เรยเดลีทงเซียอะมียาโซบิวโลเจตมามิงลาอมุตะคุเยลูกสาวมูซายาอดีเปพุ่นโซจักะ ครีดอกะซาตินอเปียนแม่แม่ตาตะคูဖြစ်ပြီးအတွေးကြတော့အတိပဲအဖြစ်ခရစ်တော်မှာတစ်စင်ခန်းစားရရှိတော့ဝိညာဉ်တော်စုကျေစုဖြစ်ပါတယ်အကျယ်ပြန့်ဆုံးလက်ခံထားတဲ့ဓမ္မမင်္ဂလာအမှုနှစ်ခုကတော့ဗတ္တိဇံခန်းကျင်နဲ့ဝေတော်မင်္ဂလာယူခြင်းဖြစ်ပါတယ်တို့ရတွင်ခရစ်ယာန်များစုကဓမ္မမင်္ဂလာအမှုတူမဟုတ်မူမြတ်သောအမွေရာခုနှစ်ခုကိုအတိမတ်ပြုကြပါတယ်ဗတ္တိဇံခန်းကျင်အတိပြုခြင်းအတိ
ပြည့်ဝင်ခန့်ခြင်းနာမကျန်းသူကိုစီမွေးတုံလေး၍ဖိတ်သိပ်ပေးခြင်းနှင့်လက်ထမင်္ဂလာပြုခြင်းဖြစ်ပါသည်အထူးတစ်ခွန်းအပြင်၎င်းတို့ဟာအင်္ဂလိပ်ကန်ရုံးရအသင်းတော်များဖြစ်တဲ့ရိုမန်ကက်သလစ်အရှေ့ပိုင်းအော်တိုဒေါက်စ်အရှေ့တိုင်းအော်တိုဒေါက်စ်လူလက်တော်ကက်သလစ်ကက်သလစ်ဟောင်းနှင့်အင်္ဂလိပ်ကန်တချို့တို့ကအသိမဲ့ပြုထားတဲ့ဓမ္မမင်္ဂလာအမှုခုနှစ်ခုဖြစ်ပါသည်အခ
ဒီကကိုင်းကွယ်တောင်အောင်စုကွေးပြားနေတဲ့ရုံကြည်သူခမ်းမအကြီးတွေဖြစ်တဲ့တန်းထောင်မှာနေတသမာတန်ခဲကြောင့်ခရီးရန်သာသနာကကမ္ဘာအကြီးဆုံးဘာသာတရားဖြစ်နေပါတယ်။လွန်ခဲ့တဲ့နှစ်တရာအတွင်းခရီးရန်နေရာကမ္ဘာလူဦးရေရဲ့36%ကနေ80%ပါတယ်။၎င်းက၎င်းက၎င်းအပြင်ဥရောပနဲ့မြောက်အမေရိကမှာအများဆုံးဖြစ်ပါတယ်။၎င်းက
Uyoba, American Nanganya, Philippa Nangane, Tao Africa Nanganuma, Diga Gugwe Pada, Sinise Pipare, Dodo, American Pira Suye, Nabine and Nabine, the Motaya by Tidamya, Australiane, New Zealand, Uyoba Nyabine, Gravy Day, Skating Naviane, Ataniamya Abawi, Yente, Tamani, Ontario, Canadian Pinemya, Pidesha Gulambiane, Guibane, Ashaya at two essay by me, at two the day, a she a levi, down Korea, Taiwan, eh, Macau Abawi, near Amyab Yama, Shoba Lali at Shibari. Korean Dadanago at Sekan Padaye at the Tashi Donang Yamya. Kababoshi, Pimobi Nanga Yasuma, begin a sezuni and Nanga at Dre, Korean with you a siwimago, Dea Dumya Dema, Korean lo, Mimigo Mimi, the Matari Dure, Shotali at Shibari. The Toduriga, Yibuya Abje. ပါသာရေးရဲ့အရေးကြီးမှုကိုရုံကြည်ခြင်းကိုညှင်းပယ်ခြင်းလက္ခဏာများနဲ့ဆက်ဆက်ပြောဆိုကြစီမှာအချို့အရင်းမြစ်များကလကောင်းကိုမီယိုပလာအသိဝင်မှုမှဝေးလွှင့်ခြင်းရဲ့တစ်စိတ်တစ်ဒေသတသက်တသာဖြစ်တယ်လို့ရှုမြင်ကြပါတယ်။ခရီးရန်သာသနာကအောက်ပါနိုင်ငံများရဲ့နိုင်ငံတော်ကိုယ်ကျင့်မှုအခြေခံဘာသာရေးအဖြစ်ပုံစံတစ်မျိုးသို့မဟုတ်တစ်မျိုးနဲ့တည်ရှိပါတယ်။အာမေးနီးယန်အပိုစတိုလီဘိုလီး
Ge Lutheran, Esa Veda, Roman Catholic, England, Anglican, Finland, Evangelical Lutheran, Orthodox, Georgia, Georgian Orthodox, Greek Orthodox, Aslan, Evangelical Lutheran, Liechtenstein, Roman Catholic, Meta, Roman Catholic, Monaco, Roman Catholic, Norway, Evangelical Lutheran, Switzerland, Roman Catholic, Shiyo Catholic, Tumaho, Protestant, Dine Alive, Yang Le Mushido, Pada Ye Kaiguene, Vatican City, Roman Catholic, Tisau Tare, Piashi Goza, Takuma Mashibime, Takuda Korean, Pada Ye Kaiabse, Diawe Atima, Jutazepsite, Cyprus Gedudo, Tatanang Yazale Shibare, Korean Tadana e Adiga Kaiguemia, Korean Tadana e Adiga Asay Abai Tomuma, Roman Catholic Ateno, Orthodox Ateno, Protestant Ateno Rupsibare, Protestant Ateno, Nimanang Emma, Nichin Korean Ateno, who you Kosu Jabare, Diamusa Tangurema, the Kukune Maganye, Ata Korean Osuri Shibare, Nasin Kringo, Roman Catholic, Ashiba Orthodox, Ingalane, Adiga Protestant Atemiaga, Kailamu Shiwe, Shunji Taide, look like Antavare. Lagano Gugu, Lagano, Korean look Kosure Osureja, Chanare Yuarine, Leitene Shivare, Adaisaya Ayusaria, Osu Amyabjaga, E. Amusa Queta Musanego, Nimpere look, don't be mele, E. Osu Nago, the Cardian, Korean Kanguemia Ama, Dama Tavare, Ataguemia Muma, a Sheba Korean Tadanane, and now by Korean Tadana Aja, Ayosaisiamia, she James Bare, Yeneke Dream, Baracha, ไกควายจีมะมาควายจั่วหูดออะเต็นหนองเงียมะเลป่อบอกปิตาตนาเป็ดบัวยีโกซอกเย็นนี่จาบาเรโตอะเต็นตอลีมะกามีติไกลุติจาซอมะชีบาอูญิมานักงานชีคริยันอะเต็นอภเวมะเตญิมานักงานคริยันลุงเงอภเวซีวายเอ็มซีเอเนญิมานักงานคริยันอะเต็นดอมะกาวซีเอ็มซีซีตองเดต้าอะไลคริยันอะเต็นจงมะเจมส์บาดา เจ็งจมาอภิเษกยูยาสินเสกข้อสู่จารีอิบาดาเตียดีชื่อฮออินเดียพาดาตะคูဖြစ်ပါတယ်เจ็งจมาကအဆက်ဆက်ပွင့်ခဲ့တဲ့တိတံကာရဖရာသူခေါင်းဆောင်20လေးစုသောဖရာမြတ်မတစေ၎င်းတို့ရဲ့နံပိုင်းဆိုင်ရာအယူဆတမိုင်းစသည်တို့ကိုချေရကောက်ရောင်းပြန်ကြည့်ရှုနိုင်ပါတယ်ပထမတိတံကာရမှာရိရှာပနတသူအီကီအဒီနာဘဂဝါဖြစ်ကဂျေယုယသဘောအရာ သူသည်လွန်ခဲ့သော၂ပေါင်းများစွာကလေးကနေထိုင်ခဲ့တယ်လို့ယူဆပါတယ်။၂၃စုမြောက်ပရာရှ်ဝနာထကို၃ဆီယာမြာကဗီစီခွန်းသို့မဟုတ်ရှေးယာစုမြာကလို့ဆိုကြကာ၂၄စုမြောက်မဟာဝီယကိုဗီစီ900ဟူ၍ဖော်ပြကြပါတယ်။ဂျိမ်းဘာသာဝင်ကဂျိမ်းဘာသာရဲ့စကြဝဠာသဘောတရားမှာတန်နီယာကိုလမ်းညွှန်ပြသကြတဲ့တိတံကာရဖျားရှင်များနဲ့အတူဂျိမ်းဘာသာကထာဝရဓမ္မဖြစ်တယ်လို့ယုံကြည်ကြပါတယ်။ အဓိကဘာသာရေးယုံကြည်ချက်များမှာအဟိန္ဒဝါဒမငြိစေခြင်း
Aniganda Wada, Babausoma Shumeje, Abariga Raha, Tayozi, Dredamu Shije, Chochan Swatije, Gamago Mimiweje, Sararu Chijawari, Adaika Shine Ji Padawiniga, Aba Changajaku Laina Jawari, Ahinda, Amandia, Tisa, Asiya Maku Yuji, Yamasari Aji, Abariga Raha, Paisai Mumashi Jinu Chijawari, Imumyaga, Jima Dawinu Ye, Lumu Yinji Mugu, Yaswa Doni Lamiane, Ajo Tayaya, Nemu Taimuma, Tadalu Sata Chinigule, Chibosi Gavare, Para Sabra Bakrahu, Jiwananga, Jima Daye Samo Chibi, Anagaro, Nam Winnie Dakudi, Achana Winnigo, Kuni Samaya, Tu, Achinji Atapa Amita Hebu Ye, Chibare, Namo Kara Mandanga, Achiga Achazo, Piasa Chibare, Jaitamaga, Kaba Asoso no Pata Diamarika to Kupjibi, Gangwen Kushibare, Digan Barane, Sadi Dan Bararu Chijavare, Chosen Mu Aje, Lay, Lakandi Jansa Boma Mudi Grebia Dabare, Nagai Saloma, Tayaga, Tayaga Mamiaga, Lulan Tambane, Lugan Bogumia Shijavare, Aniya Nagema, Jaiba Dawe, Lidan Nagata Jashibio, Aniya Jimba Male Shijavi, Aniya Donanga Nigaro, Canada, American, Uyoba Langanip Chijavare, Japan Male, Jaiba da Tunga Lani, Japan Diana Midazu Naroka, Jaiba da Wimya Silare Luk Mansa Yavare, Jaiba da Nepatate, a diga where of Nale Shibare, Jaiba daga, Gretom of Bomi Tawazuma, Watamana Maha Wigara, Hindu Badane Quetavi, Tudamne Pada di Epsibare, Indiana Ale by name Nabaima, Go away to Amyab Yashibare. Kabawama, go away to Tatan Quake at Shibare, Jaiba da Titaldu, Mahawiyako, Nedata Nala Odago, Pesara Nema, Kritomabomi, Naya Gusa Guma, Pami, Atanisa Nenema, Nyami Yaga, Nidose Dia Hobina, and Nesa Yaldavare, Yotu Guguya Matabau, Ganebua de Sibomugu Lakamare, Digamarane, Sugambra Huye, Nagai Quebiavare, Jaiba daga, အိန္ဒိယနိုင်ငံမှာကိုယ်ွယ်ကျင့်သုံးကြတဲ့ဘာသာတစ်မျိုးဖြစ်ပြီးတတဝအားလုံးကအကြံမဖက်ရေးနန်းစင်ပေါ်မှာအခြေခံထားပါတယ်။၎င်းရဲ့အတွေးခေါ်နဲ့ကျင့်စဉ်တွေမှာကိုအားကိုကိုယ်ွယ်မိမိရဲ့စိတ်ဝိညာဉ်ကိုမြင်မြတ်ရသူရရှိရတဲ့လူမျိုးရဲ့အတွက်ကိုအဓိကထားပါတယ်။မိမိရဲ့ကိုယ်ရင်းရှိရန်သူကိုအောင်းနိုင်ပြီးကြီးမြတ်သောအဖြစ်ကိုရရှိရဲ့စိတ်ဝိညာဉ်ကိုကျိန်းပါတာမ
ကျွဲတာမေဟုရှေးခေကျန်းစာရီမှာညှို့ဆူလေးရှိကြပါတယ်။ဈေးဘာသာကိုအထုတ်တိတ်ကိုရောက်စီတဲ့သူမှာဗုဒ္ဓနဲ့ခင်ပြိုင်ဖြစ်တဲ့မဟာဝီရခေါ်နိတ္တထနာလပုဒ္ဒါဖြစ်ပါတယ်။ဈေးဘာသာဝင်တို့ကတရိစ္ဆာန်များကိုညှဉ်းပန်းမှုနဲ့တပ်ဖြတ်မှုမဖြစ်ရအောင်ထုံရက်ဆိုင်ပြိုတဲ့အတန်မွေးဝမ်းကြအမှုကိုမပြုလုပ်ဘဲဂုံစီစည်းဝါးရေးကိုပဲစောင့်ချလုပ်ကိုင်နာကြောင့်ကျွ
Sobi, Jiba da Wimyaga, Ocho do Pi Ao Maju Sajin Dao, Jiba daga, KSA Bi Maye, Chimau Jingu Makaya Yi, Tadana Pnebwa Muno Ane Gabio, Lunesu Tadana da Pikaya Warishi. Juba da, Juda is a, Lati Badama, Luda is Mama, Gri Badama, Lauta is Mone, Hebrew Badama, Rahu de Juda, Ditanelu, Dishitare, Hebrew the Majan Sama, Sinta Lare, Yonji Munane, Wipu Gugwejin, Bosan de Kupipare, Demo Gedodo, now by Jansa Odima, Lina Susan, Drishi Gabare, Juba da Riga, Juda is in go, Payataki, Pansi, Ditabire, Israeling and Yane, by Samu Dosetje, Pobia Jepje, Mayu Tabare. Israeling and Yaga, Mulasa Nine, Tama Jansa Ba, Bube Pide, Battery at Jacoma Sindalare, Nunezu, Sena Osu Pibare, Now by Ma, Julu Nu Pilavare, Along the Ope Maye Esuya, Payata Kinga, Duye Ubri Nane, Dina Domiago, Dina Damoma, Musetu, Sapinho, Nopinba, Dura Jango, Puha Mujake Bare. Dodole, Gare Juda isinga, Sane Jigere Dura Guda, Santin Javio, Lula Lusha Mushie, Duda Sane Juda isinga, Pada Mepsi Bare, Juda isinga, Nibang Donald Jota, Tamizwa,
ဒီမှာတော့ကရှေ့အကြဆုံးသောဘာသာများမှာတစ်ခုအပါအဝင်ဖြစ်ပြီးယနေ့ထက်တာရှင်သန်လျက်ရှိပါတယ်။တတန်အရင်ဆုံးဘာသာဖြစ်ပါတယ်။ရှင်ဘာသာရဲ့အစုအမိန့်များ၊ရုံးရများနဲ့တန်ဖိုးထားရှိမှုတို့ကခရိယန်၊အစ္စလာမ်နဲ့ဗဟေယုတ်ကြီးမှုတို့အပါအဝင်နောက်ပိုင်းအိဗရာဟိမ်ဘာသာရေးများကိုဖန်တီးပေးခဲ့ပါတယ်။များစွာသောဂျူးဘာသာရဲ့တွင်ပြင်းလက္ခဏာတွေကတိုင်းရိုင်းဖြစ်စေ တွင်ဝိုင်းရဖြစ်စေအနောက်တိုင်းလူမှုကျင်းဝတ်များနဲ့မြို့ပြဥပဒေများအပေါ်လွှမ်းမိုးခဲ့ပါတယ်။လိုက်နာကျင့်သုံးမှုဂျူးလူမျိုးတွေကလူမျိုးဘာသာရေးအုပ်စုဖြစ်ပြီး၎င်းမှာဂျူးလူမျိုးမှမွေးဖွားလာတဲ့သူများနဲ့ဂျူးဘာသာသို့လွှဲပြောင်းလာသူများအပါအဝင်ဖြစ်ပါတယ်။၂၀၁၉ခုနှစ်မှာတကယ်ပါလို့ရှိဂျူးလူမျိုးလူဦးရေကစက်လေးသန်းရှိရလို့ခန့်မှန်းခဲ့ပြီး၎င်းတို့ထဲမှာ၄၃ရာခိုင်နှ
she used to die ipsin it, puny pianle ye, to die ipsin no chitavari. She also now a drink, a tinky at Tana Dama, two ubri go chinkabo tinkani, quata jabebsipare. She used when it a sin a la, to die ipsin doa, two ubri go, lina, chin don yamedo, may you take the tatabi, a sin la to die ipsinga, she used to die ipsita. Lagonia luet a drigo, buoy, get the immune, yes, so nidin tavare. You be young lady to die if singer. Jan atado to die if sent a mutet. Hibuya apje, buye lullabare. Lagoya a tingaya a ne tama. Ju ubrego, damn ye tote mumia singing surata. A trade lanyo jamalu, shumi tavare. Lagonu ye muye a da, ubrego, ting de sauyatia. Ju lumu a lo ye lu atepse bare. The ma ea a two young nomiaga. Ju ubrego lina sivare. Genema, she young nomia, seller, dishi nidole. Juda ibze, lina, chindomua, emia abje, mimi say sana, a lia da, separe. Ada ye jan kaysamia, ubde bu kaysamia aboma, nido da udea, dumaho, midi a poesi guma, no bangue ana be a taji, mishigebau. Dudo, yemia do, jank and santan sedima, juba da ye puyamiane, pina shimyama, yasu ye da tajabare. Ada ye isu a maine, shonti mu I mumia. Juda ibzega, တဆူဒီတော့ဖျားကိုကိုယ်ွယ်ယုံကြည်ရလို့ရှေးဘူးရအဖြစ်တင်မြေယူဆပါတယ်သို့တော့အမြဲတစေမဟုတ်ပေမဲ့သဘောတရားအရခိုင်ပါပါတယ်ဥပမာအဖြစ်တဆူဒီတော့ဖျားကိုယုံကြည်ကိုယ်ွယ်မှုကိုအစဉ်အမြဲလိုက်နာကျင့်သုံးခြင်းမရှိခဲ့ပါရှေးခေတ်အစ္စရေမြတ်တွင်အခြားသောဖျားများအပေါ်ကိုယ်ွယ်မှုပြန့်နှံ့လာတာကိုကျူးတမာကျန်းစာတန်နဲ့မှာမှတ်တမ်းတင်ထားခြင်းများတက်ခါတလေနဲ့ပြည့်တင်ခြင်းမောင်းထား
ကျူတာကေမှုများအပါအဝင်ညာစွာသောကွဲပြားနေရဲ့ရန်စိုးရေးသားမှုများကျူတာအစ်စင်မှာရှိနေခဲ့ပါတယ်မြန်မောက်ကာလာတွေမှာအချို့ပြောပြောင်းသောကျူးလောက်ရှာမှုအဖွဲ့များပြောဆိုထိန်းသိမ်းထားသည်မှာကျူးသမားကျန်စာသည့်လူသားစာရေးသူများမှရေးသားခဲ့ခြင်းဖြစ်ပြီးတမိုင်းမှာလှုပ်ရှားဆောင်ရွက်ခဲ့တဲ့လူဝဖြစ်တင်စားသုံးလုံးနဲ့နဗျာရဲ့ဖြစ်တည်မှုကိုလက်မခံကြပါဘူးကျူးသမိုင်းတစ်လျှောက်မှာပညာရှင်များက ကျူတာအစ်စင်ရဲ့အနှစ်သာရပို့ချကြများကိုများစွာသောနီးနာများအဖြစ်အဆိုပြုခဲ့ကြပြီးရင်းနှီးနာများအလုံးကဝေဖန်မှုများနဲ့ကြုံတွေ့ခဲ့ရပါတယ်အများဆုံးထင်ပေါ်တဲ့နီးနာမှာစနစ်ရာစုမှာပေါ်ထွန်းခဲ့တဲ့မိုင်မိုနာရဲ့ယုံကြည်မှုအခြေခံသဘောတရားစက်သုံးချက်ဖြစ်ပါတယ်မိုင်မိုနာရဲ့အဆိုအရယင်းအခြေခံသဘောတရားများထဲမှာတစ်ခုသို့မဟုတ်တစ်ခုကိုပြစ်ပယ်တဲ့ဂျူးလူမျိုးတယောက်ယောက်ကအယူဝါဒဆ
ဒီမှာတော့ဂျူးလူမျိုးအလုံးရဲ့ယုံကြည်မှုကိုမလွန်ချုံနိုင်ဟုရှုမြင်ထားပြီးဂျူဒာအစဉ်ရဲ့ကျွမ်းကန်အနှစ်သာရဖော်ပြချက်တသက်များသာဖြစ်ပါတယ်အခြားသောဂျူးပညာရှင်တွေကမိုင်းမိုနာရဲ့အခြေခံသဘောတရားများအနည်းငယ်ခွဲထွက်တဲ့ရှုရအမြင်ကိုလက်ခံထားကြပါတယ်မိုင်းမိုနာ၏အခြေခံသဘောတရားများမိုင်းမိုနာရဲ့တရှိထင်ရှားရှိစဉ်ကာလအတွင်း၎င်းရဲ့ပူးခြားချက်တွေကိုဟစ်စတိုက်ခရက်စကန်နဲ့ဂျိုးဆက်အေဘူရူမှဝေဖန်ခဲ့ကြပါတယ်။အေဘူနဲ့ရာဗတ်တို့ကမိုင်းမိုနက်စ်ရဲ့အခြေခံသဘောတရားတွေကညှာစွာသောယုံကြည်မှုအခြေခံတရားများမဟုတ်ကြောင်းဖော်ထုတ်ငင်းဆုံခဲ့ပါတယ်။အဲဒီလိုငင်းဆုံခဲ့ရမှာမိုင်းမိုနက်စ်ကယိုယိုသားသားအမားကျူးလွန်ထားသူဂျူးလူမျိုးများကိုဘာသာအယူဝါဒစန့်ကျင်သူများကဲ့သို့ပုံစံအမျိုးမျိုးခွဲခြားဖော်ပြထားတယ
အချာတော်သူများအားလည်းမြေတီလွယ်ကူရှင်နေတဲ့ဂျူဒာအစ်ဖစင်ရဲ့အနှစ်သာရပူချချက်နီးနာများပင်ဖြစ်စေစံကျင်လျက်ရှိပါတယ်အမှန်တကယ်မှာဂျူဒာအစ်ဖစင်ယုံကြည်တတ်ဝင်မှုများရှင်ကိုရှောက်ချနေသလိုဖြစ်နေပြီဂျူးသမားကျမ်းစာများအားလုံးကိုလက်ခံသူအရေးအတွက်ယောနေစေနိုင်တယ်လို့ဖော်ပြငင်းဆိုထားကြပါတယ်ဤကိစ္စများနဲ့တဆက်ထဲမှာရှေးခေတ်သမိုင်းပညာရှင် ဂျိုးဆက်ဖက်ကကျင့်ကြံမှုများနဲ့လိုင်းနာမှုများကိုဘာသာယုံကြည်ခြင်းမျှတာထက်ပိုပြီးအလေးနက်ထားပြောဆိုထားပါတယ်ဂျူးဥပဒေကိုလိုင်းနာမှုပြက်ွက်ရေးဘာသာစွန့်သွားသူများကိုပါဝင်လာစေရန်နဲ့ဘာသာကူးပြောင်းလာသူများအတွက်လိင်တန်ထိတ်အရေးအပြားဖြတ်ခြင်းနဲ့ရိုးရာတလေးစရိုက်များစီကံတကျရှိခြင်းတို့ပါဝင်ပါတယ်လူဝဲချက်တွေကိုဆက်လက်ထိန်းသိမ်းထားမယ်မိုင်းမိုနက်စ်ရဲ့အခြေခံသဘောတရားတွေကလာမယ့်
Shideruga, Yaswado, two whip you, Wemyama, the suitor with it, Bawi Laromapjebi, Lagano yet Mioli Tari, Gabane away, Lakanamugo, Sheshunibari, Yamoki Galama, Dijado Gala, Dijado, Bada ye, dear de Muarago, Tama Biname, Boo Anna by Senega, Judah Visima, Meshib Senibari, E. Ajanga, a tiger, the way Yoti Mumia upon Mudilia, Yaswado, Madu Gabia, Chana Muriga. ဂျူဒာအစ်ဖ်စင်ရဲ့မြေခွင်အတွင်းမှာစဉ်စားတွေးခေါ်စရာဖြစ်နေပါတယ်။တို့ရတွင်အားလုံးသောဂျူဘာသားရဲ့လှုပ်ရှားမှုတွေကဂျီမာဒီဖြစ်စေ၊တင်းငယ်ဒီဖြစ်စေ၊ဟီဘရူးသမားကျမ်းစာနဲ့တယ်လီမန်နဲ့ကဘာလာရုကဲ့သို့သောညာစွာသောရှင်နေကြမြအပေါ်အခြေခံလျက်ရှိပါတယ်။ဂျူဒာအစ်စင်ကိုဖျားသခင်နဲ့ဘူဘေးအီဘရာဟင်တို့အကြားတမန်ကျမ်းစာဝင်သဘောတူညီချက်လို့ကဘာနဲ့အဝမ်းအတိမတ်ပြ
ဒီမှာပြုနာခံရရရှိပါတယ်ရပိနေဂျူတာနင်စင်ရဲ့မန်နိုင်ပြထန်းကျဲမင်နာမှာဖျားသခင်ရဲ့ဤသဘောတူချက်ကိုလက်ခံခြင်းသည်ဂျူတာအင်စင်ရဲ့အနှစ်သာရလွင်မြင်ဖြစ်တယ်လို့စဉ်းစားသုံးသပ်ထားပြီးသဘောတူညီချက်ကိုကန့်ကွက်တဲ့သူတွေကရောက်ရှိလာမယ်ကဘာမှာပြစ်ဒဏ်အဖြစ်ပေးဆက်ခံရပါမယ်ဂျူးလူမျိုးနဲ့ဂျူတာအင်စင်အကြထူးခြားကြံဒန်နီရယ်ဘိုရာရင်အဆိုအရ ဘာသာရေးနယ်လူမျိုးတို့အကြားညင်ကြားဖော်ပြရမယ်ထူးခြားချက်ကဂျူတာအင်စင်အတွက်တစိမ့်ဆန်ဆန်ဖြစ်နေပြီးပလေတိုရဲ့ရတနာများမှစဉ်သက်လာတဲ့ရုံနဲ့နံတို့အကြားအတွဲတစ်ခုရဲ့အဖြစ်တည်ရှိသလိုဖြစ်ပါတယ်၎င်းသည်ဂရိခေတ်ကာလဂျူတာအင်စင်အတွင်သို့ထိုးဖောက်ဝင်ရောက်သွားပါတယ်ဒန်နီယယ်ရဲ့အမြင်မှာအကျိုးဆက်အနေနဲ့ဂျူတာအင်စင်ကအစင်လောင်လိုက်နာသောအနောက်နိုင်ငံ၏စံထားသတ်မှတ်ချက်
ဒီမှာအီတိုပြည်ရာသည့်အတွက်ဇူတာအစ်ပြင်ရဲ့နှစ်ပေါင်း၄၀၀ကျော်ကြာမြင့်ခဲ့တဲ့တမိုင်းလမ်းကြောင်းကအနောက်တိုင်းရှင်ကျင်းမှုပေါ်ထွန်းလာမယ်လို့ကျူတင်နမိတ်ဖတ်ထားတယ်လို့ဖြစ်နေပြီးအနောက်တိုင်းအပြင်ဘက်မှာလည်းဖြစ်ပွားခဲ့ပါတယ်အနောက်တိုင်းဆိုဒီမှာဥရောပအထူးသဖြင့်အလဲခင်းနဲ့ခေတ်သစ်ဥရောပထုံခေတ်ကာလများအတွင်းကကျူးရိုသည်ကျုံဘဝမိမဲ့ဝါရနဲ့ကိုပါအစို
Yuri, Ijima Tokwa Lakere Kima, Juruga, Shehao Ije, Vavu Lonian, Bashane, Green Jemurine, Tidre Sasan Kayabi, Lagahi Jemuriga, Junya Abo, Ramole Shine Kemare, Tony Duzwa, Nian Liashi Jene, Mutai Wara Tipola Mukedudo, Kete Lo Shamuriga, Yerebine Shibaima, Junanga Psilame, a deep Yago, Yusan Lagare. Juroga, a Titanwa Ludesa de Gaza, Juda isendo, Gubia Kayula digo, Mintri Kayabare, Gaza Duga, the Gano Yashi Tare, Nine Anna Ruguba, Songsho Kayabi, Reshana Yadame Abdito, Jayal Dwake Yabare, Joyaki Isenga, Mugola Auto Jayal Kayabare, Idodo Adamiada, Bula Ringa, Donda Tadima, Julu Mio Pitindi, Emu Mio Guebia Nido, the De Piazza Nada, Pio Piepsinidi, Dhamma, Nanga Dhamma Hodo down the gong, Yu Yu Sinsa Mahodo down the gong, Bada Yile Mahodo down the gong, Chibari, Dodo, Shino Alundi, Abiela Abi, Dima Mushidi, Yemi Miago sent in here, Luo a Tikandi, Juda Imsiye, Losamu Yadi, Juda Imsiye, Bada Yemi Go, Pibe Tabi,
ဒီကြတော့ရေကျင်းမှုရိုးရဓလေထုံတဲ့များကိုထည့်သွင်းထားပါတယ်။ဘာကလူတယောက်ကိုကျူးဖြစ်စေတယ်လဲ။ရိုးရကျူးဥပဒေအရကျူးဆိုဒီမှာကျူးလိုမျိုးမိခင်တရားမှာမွေးဖွားလာသူတမဟုတ်ကျူးဥပဒေအရကျူးတာအစဉ်တို့ကူးပြောင်းလာသူဖြစ်ပါတယ်။အမေရိကန်ပြည်ပြောင်းလဲရေးကျူးတာအစဉ်နဲ့ဗီဒေရှားလူလက်တော်ကျူးတာအစဉ်ကကျူးမိမတအူဦးမှာဖခင်ဖြစ်စေမိခင်ဖြစ်စေမွေးဖွားလာပြီ။ မိဘများမှာကျူးအဖြစ်မှတ်ပုံတင်ပြီးပြုစုထူထောင်ထားတဲ့ကလေးကိုသာကျူးအဖြစ်လက်ခံပါတယ်။ကျူးတာအစ်စင်ရဲ့အားလုံးသောအဓိကလမ်းကြောင်းပုံစံတွေကယောသားသောဘာသာပြောင်းလဲနာမှုအတွက်တကားဖွင့်ထားပြီးဘာသာပြောင်းခြင်းကိုကျူးတလေထုံတဲ့အရာအမပေးပါ။ဘာသာပြောင်းခြင်းလုပ်ငန်းစဉ်ကိုအာဏာပိုင်တာဝန်ခံများမှအကဲဖြတ်ပေးရမည်ဖြစ်ပြီးဘာသာပြောင်းလဲနာသူတမဟုတ်သူမသည်ယောသားမှုနဲ့တည်နာနိုင်မှုတို့အ
Ibrahim lo emi be ta ba de. Ibrahim ye ta tu ma ho tami. Yoya Juda Ibsen ga ju a phye mwe phwa la tu tu ma ho. Ba da pyaung la tu ko ju a phye tha ra thain de mhat yu ta ba de. Do do le pyu mye pyaung le ye Juda Ibsen ga ta cha ba da tu pyaung twa tu ju de u ko ju a phye sat lat ma tat mat daw ba. Israel asoya ga ti ya yong chauk song phyan chan ma ne ubare mya phye a tat ba lou saung chet ko ya yu ta ba de.Israel and Emma, Juma Bondingo, Miguel, some Pietani Sore Migua, Sinso Mutakuapje, Tanguyanga Kune, David Vingu Riema, Nagata Apje, the map Iame, Kisayo Dugo, Yashinaya Adra, Kabatawashi, Hadai Anabayane, Inya Damiado, Mihu Rahudi, who is a Jew? Midu di, Judayapje the Ni Sore, Timita Dugo, Mimia Yama, Trabola Ware, Ikesaga.Jinita type, she may be ninety bay. A car aliosa is ringing a yamma, yambola ware. Julu uye yabonga. Gwaboshi, Julu yu a ye adra, yashi naya kaye mare. Bezal sudo, nidu di, judy up to the nisure miguye, a tape the metaka, yet an absinizi. Alono tuna di, ju a pit, mabo mudin taji. Mabo dinta tunyagule, a tado tuna ma, namakanjin no japsi bare.June Chosa O, Tanguya de Ya, Tanguya Guni Adre, Gwadawan Shi Julu Yiga, Sadatan Panguijin Shibare, Now so Yashi Yasin Yaga, Natal Nakuni, Gwad Julu Yi, Quincy Sisi Jane, Jupiagre, Natanga Sa O Dumapse Bare, Natal Nakuni Ma, Julu Yi, Quincy Sisi Jaya, Gwad Kuloma, Julu Yu, Saddle the Dama Donan Shibare, June Piagre Ma, Salida the Ma Chaldan Lusuware,Julu Uye Duwa Munonga, Natama, Natal Dima, Donya de Dama, Donya Gaino Dugabi, Leshi Galama, Donya Yagaino Niba da Shibare, Simu Nisa Tenya Jine, Wepa no Jasin Genua, Julu Uye Singi Abo, Lamulia Shibare, Dodole, Juda Ibsendo, Pada Bianga Muga, Julu Uye Singo, Ninget Yangleya, Guni Nai Marishi. Okay, Barbary the Nashi.ကမ္ဘာပေါ်မှာကိုယ်ပိုင်နေတဲ့ဘာသာရေးအကြအပိုင်းတွေကိုတော့ဒီလောက်နဲ့ပဲရနာခွင့်ပြုပါအောင်ရှင်အခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေကိုတော့ကမ္ဘာတည်ရန်ဝင်အသိမှတ်ပြုထားတဲ့ Wikipedia ကနေတင်ဆက်ပေးထားတာဖြစ်ပါတယ်ပရိသတ်များအနေနဲ့ကိုယ်တိုင်းလေ့လာခြင်းနဲ့ဆိုရင်လည်း Wikipedia မှာသွားပြီးတော့လေ့လာနိုင်ပါတယ်ကြာရှိနေသေးတဲ့ကမ္ဘာပေါ်မှာကိုယ်ပိုင်နေတဲ့ဘာသာရေးအကြအပိုင်းတွေကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဘာသာရေးဆရာအကြောင်းအရာတွေနဲ့ဘုဒ္ဓတရားရှိပေါ်ရအကြောင်းအရာတွေကိုကျမတို့ရဲ့ channel ကနေအမြဲတမ်းလို့တင်ဆက်ပေးနေတဲ့အတွက် channel လေးကို like and subscribe လေးလုပ်ပြီးတော့အားပေးကြပါအောင်ရှင်။အကြောင်းအရာအစ်စ်တွေတင်တိုင်းမှာသိနိုင်အောင်လို့လည်းဘေးနားအနုတီဘဲလေးကိုနှိပ်ထားပေးကြပါအောင်ရှင်။ဒီနေ့ရဲ့အကြောင်းအရာလေးကိုလည်းနားဆင်ပေးကြတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။